Google ရဲ့ Gemini website ထဲကိုသွားပြီးတော့ကျွန်တော်တို့သိလို့ရအောင်မေးလို့ရတဲ့ AI chatbot တစ်ခုကိုဘယ်လိုသုံးရမလဲဆိုတာမိတ်ဆွေတို့ကျွန်တော်ဒီကနေ့မျှဝေမှာဖြစ်ပါတယ်။Google search box မှာ Gemini Gemini လို့ရိုက်ပြီးရှာလိုက်ပါခင်ဗျာ။Website ထဲကိုဝင်လိုက်ပါ။ဒါဆိုရင်တော့ဒီပုံစံမျိုးပွင့်လာမှာဖြစ်ပါတယ်။ဒီ term and privacy နေရာကိုဝင်ပြီးတော့ကျွန်တော်တို့ဟောဒီအပြာရောင်ဘတ်တန်လေးကို နှိပ်ပေးရမှာဖြစ်ပါတယ်ဒီလိုပေါ်လာရင်တော့ continue ကိုဆက်ပြီးတော့ဝင်ပေးရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင် ကိုဖုန်းထဲမှာရှိတဲ့ပုံတွေကိုရွေးချယ်ပြီးတော့ကိုသိလိုတဲ့အရာတွေကိုမေးလို့ရပါတယ်ခင်ဗျာပုံရယ်မေးခွန်းရယ်ကိုကျွန်တော်တို့တခါတည်းထည့်ပြီးတော့မေးလို့ရပါတယ်မိမိရဲ့ voice အသံကိုသုံးပြီးတော့လည်းပဲချက်လို့ရပါတယ်ဟုတ်ကဲ့ကျွန်တော်မေးခွန်းတစ်ခုကိုစမ်းသပ်ပြီးမေးကြည့်မှာဖြစ်ပါတယ်ခင်ဗျာ Please show me Myanmar image so we don't know. We only to cook to a meaty like Barakamia. Okay, Dibonamu, a cheap young bee lavare. AI Bodorio, Blue Low Amle, so we don't how to create AI Bodo, so we don't know. We going to cook tapido. မေးကြည့်လိုက်ပါရခင်ဗျာဒါဆိုရင်တော့သူဟာအဖြေကိုချက်ချင်းပြန်ပြီးတော့ပေးလာပါတယ်အဲဘယ်လိုလိုအေးအိုင်ပုံတွေကိုလောက်ရမယ်ဆိုတာဒီမှာသူဖော်ပြထားတာဖြစ်ပါတယ်ခင်ဗျာရစက်ရမ်းမြန်ပါတယ်ကြောင်လေးတစ်ကောင်ပုံကိုကျွန်တော်ဆွဲခိုင်းပါမယ်ပလီးစ်ဒရောအီကက်ဆိုပြီးတော့ကျွန်တော်သူ့ကိုခိုင်းလိုက်ပါတယ်ခင်ဗျာ ဒါဆိုရင်တော့ချက်ချင်းကြောင်ပုံးလေးတွေသူပြလာပြီဖြစ်ပါတယ်ဒီနေ့ဘာတွေသတင်းထုတ်ရှိသလဲ what is trending today ဆိုပြီးတော့ ကျွန်တော် Gemini ကိုမေးလိုက်ပါတယ်ခင်ဗျာ today trending တွေကိုသူချက်ချင်းပြန်ပြီးတော့ပြလာတာဖြစ်ပါတယ်ကျွန်တော်တို့ chat gpt မှာလည်းပဲဒီလိုမျိုးမေးလို့ရတယ်လို့ google မှာလည်းပဲမေးလို့ရပါတယ်တချင်းလေးတစ်ပုတ်လောက်ကျွန်တော်တို့ဆက်ပေးနိုင်မလားလို့ကျွန်တော်မေးလိုက်ပါတယ်ခင်ဗျာ ဒါဆိုရင်တော့ဒီပုံစံမျိုးပြန်ပြီးတော့အဖြေပေးလာတာဖြစ်ပါတယ်နည်းနည်းလေးဘယ်တခြင်းအမျိုးအစားကိုကြိုက်တယ်ဘယ်လိုအကြောင်းအရာလေးပါစီရင်တာလေးကိုထည့်ပြီးတော့ရေးပြီးမေးလိုက်ပါမယ်ဒါမိတ်ဆွေတို့စမ်းသပ်ပြနေတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မေးခွန်းမေးလိုက်ပါပြီဒါဆိုရင်တော့သူအဖြေပေးလာတာဖြစ်ပါတယ်ခင်ဗျာဒါသူတခြင်းဆက်ပေးလိုက်တာဖြစ်ပါတယ်ဒီစာသားတွေကိုတက်စ်တ
လုံပုံလုံးနီးနီးစနစ်တွေကိုညွှန်ပြလာတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပုံနဲ့စာသားနဲ့တကွာမေးလို့ရသလိုပုံတွေကိုလည်းဆွဲခန့်လို့ရပါတယ် Show me AI image ဆိုပြီးတော့ကျွန်တော်မေးကြည့်လိုက်ပါဦးမယ်ဟုတ်ကဲ့ဒီမှာ AI ပုံတွေကိုဘယ်လိုဖန်တီးရမယ်ဆိုတာကိုသူအဖြေပြောထားတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာကျွန်တော်ဒီဗီဒီယိုမှာ Google ရဲ့ Gemini ကိုဘယ်လိုသုံးပြရမယ်ဆိုတာကိုသာမျှဝေခြင်းဖြစ်ပါတယ်အကယ်၍ဘရိုကြကြလေ့လာခြင်းနဲ့ဆိုရင်တော့ Google Chrome နဲ့ကိုဝင်လိုက်ပါ Hurry search box နေရာမှာ free goat camp.org ဆိုပြီးတော့ကျွန်တော်တို့ sign up လုပ်ပြီးတော့ beginner level ကနေစပြီးလေ့လာလို့ရပါတယ် YouTube မှာလည်းပဲကျွန်တော်တို့ဝင်ရောက်လေ့လာလို့ရပါတယ်ခင်ဗျာနေ့ဖို့ Google Gemini website ကိုဝင်ပြီးတော့သုံးဆွဲပုံသုံးဆွဲနည်းလေးကိုကျွန်တော်မျှဝေလိုက်ရပါတယ်ဗီဒီယိုဝင်ရောက်ကြည့်ရှုတဲ့အကြောင်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေကြပါစေ